စိတ်ကောင်းနှလုံးကောင်းရှိတဲ့ပုဂ္ဂိုလ်တွေဟာအများကိုဒုက္ခမပေးဘူးမိမိကိုယ်လည်းဒုက္ခမပေးဘူးစိတ်ကောင်းနှလုံးကောင်းမရှိဘူးဆိုလို့ရှိရင်အများကိုလည်းဒုက္ခပေးတယ်မိမိကိုယ်လည်းဒုက္ခပေးအဲ့တော့မိမိရောသူတို့ဘာမှဒုက္ခရောက်စေတာကိုအကြောင်းပြုပြီးတော့လောကကြီးကမငြိမ်းချမ်းဘူးလို့ပြောကြတယ်တကယ်ကတော့ဒီဘဝမှာငြိမ်းချမ်းတရားတဲ့အခြေအနေတစ်ခုရောက်ဖို့ရာစိတ်ကောင်းနှလုံးကောင်းပေါ်မှာမူတည်ပြီးတော့ဆောင်ရွက်ရမှာဖြစ်တယ်။ဘာကြောင့်လဲလို့ဆိုရင်စိတ်တေနနိယတေလောကောလောကကြီးကိုရှေ့ဆောင်ရှေ့ပြည့်လုံနေတာစိတ်တလည်းဖြစ်တယ်ပေါ့။မကျေနပ်တဲ့စိတ်တွေကမုန်းတီးမှုတွေတိုက်ခိုက်မှုတွေဘက်ကိုဥဆောင်ပြီးတော့သွားတယ်လို့တုံးနဲ့တူခင်မင်နဲ့မေတ္တာစိတ်တွေကကောင်းကျိုးချမ်းသာပေးဖက်ကောင်းသောချမ်းသာဖြစ်စေဖို့ဆောင်ရွက်နေကြသလိုထို့တူပဲလောကကြီးမှာလူတွေဟာစိတ်သဘောထားပေါ်မှာမှုတည်ပြီးတော့အကောင်းနဲ့အဆိုးဆိုတာကိုတုတ်ကန်ဆောင်ရွက်နေကြတာသာဖြစ်တယ်စိတ်ကောင်းနှလုံးကောင်းမရှိဘူးဆိုလို့ရှိရင်စိတ်ကောင်းနှလုံးကောင်းမရှိခြင်းကြောင့်အပြောလဲကောင်းမှာမဟုတ်ဘူးအလုပ်လဲမကောင်းဘူးစိတ်ကောင်းနှလုံးကောင်းရှိပြီဆိုလို့ရှိရင်အပြောလဲကောင်းတယ်အလုပ်လဲကောင်းလာတယ်။ကောင်းလာတဲ့အပြောအဆိုအလုပ်ကံပေါ်မှာမူတည်ပြီးလူတွေဟာကြီးပွားချမ်းသာမှုရပြီ။လူလောကကြီးဟာငြိမ်းချမ်းတဲ့အနေအထားတစ်ခုရောက်ရှိလာတယ်လို့ဒီလိုဆိုရမှာဖြစ်တယ်။ရသော်ဘုရားသခင်ကိုရောမြတ်ကဟောကြားထားတာရှိတယ်မိုင်းစင်တာတိချင်းလို့စိတ်ကိုဗဟုထားပြီးတော့ဆုံးမဩဝါဒဖြစ်လို့ပေးတာဖြစ်လို့စိတ်တည်တန်ကိလေထေဒုက္ကတိပါတိကင်ခလူတွေရဲ့စိတ်ဟာမကောင်းတဲ့အနေအထားတစ်ခုရောက်ပြီးစိတ်တွေဟာအဆိုးတရားတွေနဲ့မကောင်းတဲ့စိတ်နေသဘောထားတွေလွှမ်းမိုးထားပြီးဆိုလို့ရှိရင်တော့ထိုပုဂ္ဂိုလ်အတွက်အကျိုးဆက်ကတော့မကောင်းတဲ့အကျိုးဆက်ပဲမျောလွင်းရမှာဖြစ်တယ်ပေါ့ကောင်းတဲ့အကျိုးဆက်ဆိုတာဖြစ်မလာနိုင်ဘူးမကောင်းတဲ့အကျိုးဆက်ကသာလေမျောလွင်းရမှာဖြစ်တယ်မကောင်းတဲ့အကျိုးဆက်သာဖြစ်လာမှသိကြတယ်လို့ယသော်ဗျာစိတ်တည်တန်ခိလိတ်တည်လူသားတွေရဲ့စိတ်ဟာညစ်နွမ်းပြီးတော့လူတွေကိုစိတ်နေသဘောထားတွေမကောင်းတဲ့စိတ်နေသဘောထားတွေလွှမ်းမိုးထားပြီဆိုလို့ရှိရင်ဒုက္ခတိအခြေအနေဇိုးတရက်ကိုပါဋိကင်ခမျောလင်းကြရတော့မှာဖြစ်တယ်အကောင်းကိုဘယ်လိုပဲမျောလင်းမျောလင်းစိတ်သဘောထားမကောင်းဘူးဆိုလို့ရှိရင်အဆိုးပဲလာမှာပဲလို့သူတို့ဆိုတယ်